နေသုံးစင်းနိုင်ငံအသီးသီးရဲ့ရှေးဟောင်းပုံမြင်တွေမှာတော့ဒီကဘာကြီးကိုလှည့်စားထားတဲ့နေသုံးစင်းအကြောင်းတွေပါဝင်လေးရှိပါတယ်တကယ်တော့ဒါတွေကပုံမြင်တဏ္ဍာရီတွေပါဒါပေမဲ့အခါတလေဒီလိုထူးခြားဖြစ်စဉ်တွေကိုလည်းတဘာဝတရားထဲမှာကျွန်တော်တို့တကယ်ကိုတွေ့တတ်ရပါတယ်တောက်ပနေတဲ့ကွင်းတစ်ခုကနေပင်မအလင်းပတ်လည်ပေါ်မှာပေါ်နေတဲ့တကယ်ကိုထူးခြားတဲ့ဒီလိုဖြစ်စဉ်မျိုးကိုတော့ဟဲလိုလို့ခေါ်ကြပါတယ်မိုးလေဝသနဲ့ဇလဗေဒပညာရှင်တွေရဲ့အဆိုအရဒီလိုနေသုံးစင်းမြင်ရတဲ့အဖြစ်မျိုးကိုအေးတဲ့ရာသီဥတုတွေမှာဖြစ်တတ်တယ်လို့လည်းဆိုကြပါတယ်။ရာသီဥတုအတော်ကိုဆိုးဝါးတဲ့ဆိုက်ဘေးရီးယားနဲ့အမေရိကန်ကဝစ်ကွန်ဆစ်ပြည်နယ်တွေမှာလည်းဒီလိုအဖြစ်ပြက်မျိုးတွေကိုအတွေ့များကြပါတယ်။တကယ်ကိုအေးခဲလွန်လှတဲ့ရာသီဥတုတောက်ပတဲ့နေရောင်နဲ့ဆိုးဆုမှုမြင်မာတဲ့အခြေအနေတွေမှာဒီလိုမြင်ကွင်းကိုမြင်ရနိုင်ပါတယ်။နေမင်းရဲ့ပတ်ပတ်လည်မှာဒီလိုဟဲလိုပုံမျိုးကိုတစ်ခါတလေလာရဲ့အနားမှာလည်းဖြစ်ပေါ်လေရှိပါတယ်ဒီလိုဖြစ်ပျက်ရခြင်းရဲ့အဓိကအကြောင်းရင်းကတော့ကမ္ဘာမြေမျက်နှာပြင်အထက်6ကီလိုမီတာနဲ့10ကီလိုမီတာအတွင်းလေထုလွှာမှာရှိနေတဲ့မိုးတိမ်လွှာတွေပေါ်ကရေခဲဆိုင်တွေကြောင့်လည်းဖြစ်ပါတယ်တခါတလေဒီလိုဟဲလိုမျိုးကတက်တန်တစ်ခုဒါမှမဟုတ်အလင်းနိုင်တစ်ခုနဲ့လည်းဆင်တူပြီးတချို့ဖြစ်စဉ်တွေမှာဆိုရင်ကောင်းကင်ထဲမှာနေနဲ့တူတဲ့အရာမျိုးတစ်ခုဒါမှမဟုတ်တစ်ခုထပ်ပို့တဲ့နေအတုလိုမျိုးဖြစ်ပေါ်နေခြင်းပဲဖြစ်ပါတယ်ရှေးတုန်းကဘိုးဘွားတွေကတော့ဒီလိုဖြစ်တာကကန်ဆိုးမဲ့နမိတ်လို့ယုံကြည်ခဲ့ကြပါတယ်ဟုတ်ကဲ့ပရိသတ်တို့ရဲ့ထင်မြင်ချက်လေးတွေကိုလည်းကောမန့်မှာပါဝင်ဆွေးနွေးခဲ့လိုက်ပါရေအောက်စဝိုင်းများလွန်ခဲ့တဲ့1995ခုနှစ်ကရေငုပ်အဖွဲ့တစ်ဖွဲ့ဟာခောက်ချိုးညီတဲ့ပုံတစ်ခုကိုအရှေ့တရုတ်ပင်လယ်ထဲကအမာမီအိုရှိမာလို့ခေါ်တဲ့ဂျပန်ပိုင်နက်ကျွန်းတစ်ခုအနီးမှာတွေ့ရှိခဲ့ကြပါတယ်ဒီအန်ဩစရာအဖြစ်ကတကယ်လက်မှုပညာရှင်တွေတဲနဲ့ပြုလုပ်ထားတဲ့အမှုပညာလက်ရာနဲ့အလွန်တူပါတယ်တကယ်ကိုပြည့်ပြည့်စုံတဲ့စဝိုင်းတစ်ခုလိုပုံမျိုးဖြစ်ပြီးသူ့ရဲ့အလဲဗဟိုကနေညီညာစွာဖြာထွက်နေတဲ့ပုံမျိုးလည်းဖြစ်ပါတယ်သူတည်တနာလုံနေကြတဲ့ပညာရှင်တွေကတော့ဒီလိုဖြစ်နေရခြင်းအကြောင်းကိုချက်ချင်း theory ထုတ်ဖို့စလိုက်ကြပါတယ်တမန်လူတွေကတော့ဒါဟာအဖြေမရှိတဲ့သဘာဝလွန်ဖြစ်ရလို့ရိုးရိုးပဲတွေးကြပါတယ်တိတ်မကြခင်ကပဲဒီအကြောင်းတွေကိုပြုစုတဲ့စာရေးဆရာတွေကတွေးရှိခဲ့ကြပါသေးတယ်18နှစ်လောက်ကြာပြီးတော့ဒီလိုပုံစံမျိုးဖြစ်စေတာကထရဒွန်ငါးမျိုးရိုးတွေကသေးငယ်တဲ့ငါးလေးတွေကလောက်တာဆိုတာကိုတွေးလိုက်ကြရပါတယ်ဒီလိုသေးငယ်တဲ့ငါးလေးတွေရဲ့အရွယ်အစားက12မီတာထက်မကျော်ပါဘူးဒါပေမဲ့သူတို့ရဲ့ရေအောက်ဖန်တီးထားတဲ့စက်ဝိုင်းတွေကတစ်ခါတလေ2မီတာအထိရှိတတ်ပါတယ်ဒီထရဂွန်ငါးတွေရဲ့တဘာဝကတော့ငါးထီတွေကဥအတွက်တွင်းတစ်ခုကိုပြင်ဆင်နေတာဖြစ်ပြီးငါးအမတွေကသဘောကျတယ်ဆိုရင်သူမရဲ့ဥတွေကိုအဲ့ဒီတွင်းထဲမှာဥချပါတယ်ပြီးတော့မှအထီကတရေအောင်အောင်ကူညီပေးရတာပါဒါပေမဲ့သိပ္ပံပညာရှင်အများစုကတော့ဒီငါးအမတွေကဘလို့ထူးခြားတဲ့အရေးအသွေးနဲ့တွင်းမျိုးတွေကိုမှသဘောကျလက်ခံတာလဲဆိုတာကိုယနေ့အချိန်ထိနားမလည်နိုင်ကြသေးပါဘူးအဖြူရောင်တက်တန်ကျွန်တော်တို့ကလေးဘွားတော်ကတက်တန့်တွေအကြောင်းကိုကြားဘူးကြပါတယ်တခါတလေဆိုရင်မိုးရွာပြီးလို့နေပြန်သားတဲ့အချိန်မျိုးတွေမှာဆိုရင်ကောင်းကင်မှာတက်တန့်နှစ်ခုပေါ်နေတာမျိုးတွေတောင်ရှိပါတယ်ဒီလိုရောင်စုံလှပတဲ့တက်တန့်တွေရှိသလိုနောက်ထပ်ထူးခြားတဲ့အဖြူရောင်တက်တန့်တစ်မျိုးလည်းရှိပါသေးတယ်ပရိသတ်တို့ကြားဘူးမလားတော့မသိဘူးအရက်အခေါ်ကတော့မြူတက်တန့်လို့ခေါ်ကြပါတယ်သူ့ကိုတွေးနိုင်တဲ့နေရာကတော့လေးထုကိုမြူတူကြီးဖုံးလွှမ်းသွားတဲ့နေရာမျိုးတွေမှာပါဥပမာအာတိတ်သမုတ်တရားနဲ့နီးတဲ့လက်တီကျူအရက်တွေမှာဒီလိုအဖြူရောင်တက်တန့်ကိုတွေ့မြင်နိုင်ပါတယ်အဲ့လိုအဖြူရောင်တက်တန့်တွေကတော့ပုံမှန်တက်တန့်တွေလိုပါပဲသူ့ကိုမြူတွေကဖြူအောင်တမင်လှုပ်လိုက်တယ်လို့ဖြစ်သွားတာပါဘာကြောင့်ဆိုမြူတွေထဲမှာမိုးစက်ထက်ပိုသေးတဲ့ရေစက်လေးတွေအများကြီးပါဝင်နေလို့လည်းဖြစ်ပါတယ်တစ်ချိန်တည်းမှာပဲမြူတို့ကနေရောင်ဟိုဘက်နဲ့ဒီဘက်ကိုထိုးဖောက်နိုင်လောက်အောင်ကိုပါလွှာနေတာကြောင့်လည်းဖြစ်ပါတယ်ဒီတက်တန့်ဖြူရဲ့အစွန်းတွေမှာတစ်ခါတလေအပြရောင်ဒါမှမဟုတ်အနီရောင်တွေတန်းနေတတ်ပါတယ်ဒါပေမဲ့လည်းကောင်းကင်မှာတော့အဖြူရောင်တက်တန့်အဖြစ်တာမြင်တွေ့ကြရပါတယ်။ညဘက်မှာပေါ်နေတာမျိုးလည်းရှိပါတယ်။ဒါမျိုးကိုတော့လာတက်တန့်မွန်ဘိုလို့ခေါ်ကြပါတယ်။သမုတ်တရားနှစ်ခုကိုခြားထားတဲ့စီသမုတ်တရားအများစုကတေချာတဲ့အမှတ်တွေမှာပေါင်းစုံသွားတတ်ကြပြီးတစ်ခုနဲ့တစ်ခုလုံးကတေချာတက်တက်စီရှိမနေကြတာကိုပရိသတ်တို့သိကြပါသလားဥပမာအတ္တလန်တိတ်သမုတ်တရားနဲ့ပစိဖိတ်သမုတ်တရားကကီလိုမီတာ800ကျော်မှာရှိတဲ့ Drake Passes လို့ခေါ်တဲ့နေရာမှာစုံစည်းကြပါတယ်ဒါပေမဲ့စဉ်းစားစရာတစ်ခုကဒီလိုသမုတ်တရားနှစ်ခုရဲ့ရေတွေကတမန်အတိုင်းပဲပေါင်းဆက်သွားကြတာလားဆိုတာရဲ့သူတို့ကြားမှာရှိတဲ့စီးတွေမြင်းတွေကိုရောမြေပုံတွေမှာဖော်ပြထားသလားဆိုတာပါပဲတကယ်တော့ဒီလိုမတူညီတဲ့သမုတ်တရားရဲ့ရေတွေနဲ့မြစ်ချောင်းတွေရဲ့ရေတွေတောင်မှဘယ်တော့မှရောသွားကြလိမ့်မရှိပါဘူးဒီလိုမျိုးဖြစ်ရခြင်းအကြောင်းရင်းတွေကတော့များစွာရှိနိုင်ပါတယ်။ဒါပေမဲ့ပထမအဆုံးဆက်နေတဲ့အကြောင်းရင်းကတော့သူတို့ရဲ့မတူညီတဲ့စားပါဝင်မှုနှုန်းနဲ့ရေထုရဲ့တိတ်သီးစားတွေကြောင့်လို့ဆိုနိုင်ပါတယ်။
မျက်နှာပြင်တင်အားဟာမတူညီတဲ့ရေနှမျိုးကိုခြားထားတဲ့စီဖြစ်ပေါ်စေပြီးအဲ့ဒီတင်အားကပဲရေတွေကိုရောမသွားအောင်တားဆီးပေးထားတာကလည်းတကယ်ကိုသဘောကျစရာကောင်းလာပါတယ်အများအပြားကတော့သမုတ်တရားနှစ်ခုကြားကစီကိုကျွန်တော်တို့တာမန်မျက်စိနဲ့လည်းတွေ့မြင်နိုင်ပါတယ်။ဘာကြောင့်လဲဆိုတော့သူတို့ရဲ့အယောင်တွေကကွဲပြားနေလို့လည်းဖြစ်ပါတယ်။ဒါနဲ့စကားမဆက်ဒီလိုဖြစ်စဉ်မျိုးကိုတော့သိပ္ပံလောကမှာ Hello Klein လို့ခေါ်ပါတယ်။ဒါကိုပထမဆုံးတွေ့ရှိတဲ့သူကတော့ Jackie Cuvestone ဖြစ်ပြီး Gibraltar ရေလက်ကြားဖောက်ခွဲတုန်းကတွေ့ရှိခဲ့တာလည်းဖြစ်ပါတယ်။တကယ်လို့ပရိသတ်တို့ကအတ္တလန်တစ်သမုဒ္ဒရာရေနဲ့ပစိဖိတ်သမုဒ္ဒရာရေတွေကိုဖန်ခွက်ထဲမှာထည့်ပြီးစမ်းသပ်ခဲ့မယ်ဆိုရင်လေအဖြေကဒီလိုပုံစံပဲထွက်လာမှာပါအလျားနဲ့တောင်းလိုက်တော့ကွာတာပေါ့ဗျာအလေးလိုက်ဖြစ်ပေါ်နေတဲ့တိမ်တိုက်ဒီလိုမယုံနိုင်စရာရာသီဥတုနဲ့ဆိုင်တဲ့အဖြစ်မျိုးကိုတော့ကမ္ဘာကြီးရဲ့တစ်ခုတည်းသောဩစတြေးလျရဲ့မြောက်ဖက်ကမ်းခြေနဲ့ပင်လယ်ပြင်တွေမှာသာတွေ့မြင်နိုင်မှာပဲဖြစ်ပါတယ်ရေဘူးရအားဖြင့်တော့ဒီလိုတိမ်တိုက်ကြီးတွေဟာတနအီကိုကီလိုမီတာ60အလျင်နဲ့လွေမျောနေတဲ့တိမ်ဆိုင်ကြီးတွေလည်းဖြစ်ပါတယ်။ပြီးတော့ဒီလိုတိမ်တွေကပြင်းထန်တဲ့လေမုန်တိုင်းဖြစ်စဉ်တွေပြင်းထန်တဲ့လေထုဖိအားအပြောင်းလဲတွေနဲ့လည်းဆက်ဆက်နေပါတယ်။ဒီလိုနေရာတွေထဲမှာတော့လေမြန်တွေပြန်တန်းသွားတာမျိုးကတကယ်ကိုအန္တရာယ်များပြီးမှန်းဆရခက်ပါတယ်။ဒါကြောင့်လဲသွာလာမှုတွေကန့်သက်ထားတာမျိုးတွေလည်းရှိပါတယ်။ဒါပေမဲ့ဒီလိုသဘာဝဖြစ်စဉ်မျိုးကိုတော့စူးစမ်းလေ့လာမှုအရန်နေပါနေစေပါဒီလိုဖြစ်နေရခြင်းအကြောင်းရင်းတွေကလည်းအမျိုးမျိုးရှိနိုင်ပါတယ်ဒီလိုတိမ်လိပ်ကြီးဟာဆိုရင်အိတ်ဆက်နေတဲ့လေစင်နှမောင်းလည်းဖြစ်ကောင်းဖြစ်မယ်စိုက်ကလုန်းမုန်တိုင်းရဲ့တွန်းလိမ့်နေတဲ့လက်မောင်းတစ်ခုလည်းဖြစ်မယ်ဒါမှမဟုတ်လဲမိုးကြိုးမပြစ်မီလေတူထဲမှာဖြစ်ပေါ်လေရှိတဲ့မုန်တိုင်းဖြစ်စေမယ်တိမ်ဆိုင်တွေလည်းဖြစ်ရင်လည်းဖြစ်မှာပေါ့သူတည်တနာပညာရှင်အများစုကတော့ဒီတိမ်လိပ်ကပင်လယ်ပြင်ကတိုက်ခတ်တဲ့လေကြောင့်လေတူကြီးရွေရှားနေတာလို့တွေးဆကြပါတယ်မိုးလေဝသနဲ့ဇလဗေဒပညာရှင်တွေလည်းအခုထိနားမလည်နိုင်ကြသေးတဲ့တခုသီးသောအကြောင်းအရာဒီလိုထူးခြားတဲ့သဘာဝဖြစ်စဉ်မျိုးကိုတော့ဩစတြေးလျမှာရှိတဲ့တီးသက်နေရာတစ်ခုထဲမှာပဲတွေ့ရနိုင်ပါတယ်။ Proroka ဒီနှစ်ပိုင်းတွေမှာတော့ဘရာဇီးမှာရှိတဲ့သဘာဝဖြစ်စဉ်တစ်ခုကတစ်ကမ္ဘာလုံးမှာရှိတဲ့ခရီးသွားတွေကိုအတော်လေးကိုဆွဲဆောင်နေပါတယ်။ Proroka ဆိုတာကတော့အမေဇုံမြစ်ရဲ့နှကန်းဝမှာတွေ့ရတဲ့အကြီးစားဒီရေလှိုင်းတစ်မျိုးပဲဖြစ်ပါတယ်။တနည်းပြောရရင်တော့ဒီနေရာကအတ္တလန်တစ်သမုဒ္ဒရာကရေတွေနဲ့စုံတဲ့နေရာလို့ဆိုနိုင်ပါတယ်။ဒီနေရာမှာပြန်ပြအားဖြင့်ဒီရေကတစ်နှစ်တစ်ကြိမ်တက်လေရှိပြီးအလွန်အားကြီးတဲ့အတ္တလန်တစ်ဒီရေလုံးတွေကမယုံနိုင်စရာအရှိန်နဲ့အမေဇုံတောရဲ့အထက်ကီလိုမီတာ800နီးပါးမြင့်တက်လေရှိပါတယ်။ Proroka ဒီရေလှိုင်းကသူ့အနီးနားမှာရှိတဲ့ပတ်ဝန်းကျင်တွေအတွက်ကတော့ကြောက်စရာကောင်းတဲ့အကျိုးဆက်တွေကိုဖြစ်ပေါ်စေတတ်ပါတယ်။တခါတလေဒီရေတက်ချိန်တွေဆိုရင်ရေတွေကအနီးနားကတစ်ပင်တွေကိုမြစ်ထဲဆွဲချအနားကအိမ်တွေအားလုံးနဲ့ရေတွေနဲ့လွှမ်းလူတွေတချို့ကလည်းလှေတွေနဲ့ထိခိုက်စေပြီးစိုက်ပျိုးထားတဲ့သီးနှံတွေလည်းရေထဲမြုပ်သွားကြရပါတယ်။ဒါပေမဲ့ရေလိုင်းစီးတဲ့သူတွေကိုတော့မချောက်လန့်နိုင်ပါဘူးနှစ်စဉ်နှစ်တိုင်းဒီနေရာကိုလာကြတဲ့ကဘာတဝမ်းကလူတွေကလူတောင်တည်သွားစေနိုင်တဲ့ဒီလှိုင်းလုံးတွေကိုစီးဖို့စူးစမ်းနေကြသေးပါရေရဲ့အရှိန်ကြောင့်သာမဟုတ်ရင်ရေရဲ့အနေထားကြောင့်လှိုင်းစီးဖို့ကအတော်ကိုခက်ခဲပါတယ်ဒါပေမဲ့သမုဒ္ဒရာတွေကရေတွေအားလုံးခန်းသွားပြီးရေကျတဲ့အချိန်တွေမှာတော့ရေစီးကပြန်ချောမှွေသွားပြီးတစ်ချိန်တည်းမှာပဲအမေဇုံမြစ်ရေကလည်းလက်ဆက်လာပြီးပိုလေးလံလာပါတယ်ဒီလိုအခြေအနေကတော့ရေလှိုင်းစီးသူတွေရဲ့အကြိုက်လို့ဆိုရမှာပါရေမျက်နှာပြင်တွေကလည်းကမ္ဘာမှာအရှည်ဆုံးရေလှိုင်းစီးဖို့ကိုအစင်းသင့်ဖြစ်နေလို့ပါပဲဘရာဇီးနိုင်ငံရဲ့မြောက်ဘက်ကမြို့လေးတစ်မြို့မှာဆိုရင်နှစ်စဉ်ရေလှိုင်းစီးပြိုင်ပွဲတွေကိုကျင်းပလေရှိပါတယ်။အော်ဒါနဲ့စကားမဆက် Proroka ဆိုတာကနယ်ချက်ပေါ်တူဂီတွေကဒီနေရာကိုမရောက်လာခင်ဘရာဇီးရဲ့ပင်လယ်ကမ်းခြေနားတွေမှာနေထိုင်ခဲ့ကြမှုတဲ့ချီပီမျိုးနွယ်စုတူပီဘာသာစကားကနေဆင်းသက်လာတာပဲဖြစ်ပါတယ်။သူရဲ့အတိတ်ပဲကိုဘာသာပြန်ရရင်တော့ဟိန်းနံကြီးလို့ဖတ်ဆိုနိုင်ပါတယ်။အေယာမဝုံအရေးဒီအဖြစ်အပျက်ကိုတဘာဝရှုထောင့်ကကြည့်ရင်တော့ထူးဆန်းတယ်လို့မဆိုနိုင်ပါဘူးဒီလိုပြောလို့လဲသူ့မှာရှိတဲ့အံ့ဩစရာထူးခြားမှုမရှိဘူးရဲ့လို့တော့လည်းမဟုတ်ပါဘူးဒီလိုအေယာမဝုံအရေးကြီးကအမေရိကန်ပြည်နယ်မြောက်ကယ်ရိုလိုင်းနာရဲ့တောင်တန်းအလယ်မှာတစ်နှစ်အတွင်းအကြိမ်ကြိမ်ပေါ်နေတာပဲဖြစ်ပါတယ်ထူးခြားတာတွေကိုသဘောကျတတ်ကြတဲ့လူတချို့တွေကတော့အဲ့ဒီထဲမှာတခြားတိရစ္ဆာန်တွေဖြစ်တဲ့ခွေးတစ်ကောင်ဒါမှမဟုတ်လဲကြက်နှစ်ကောင်လည်းရှိနေသေးတယ်လို့လည်းဆိုပါတယ်အောက်တိုဘာလရဲ့နောက်ဆုံးရက်နိုဝင်ဘာလအစောပိုင်းရက်ဖေဖော်ဝါရီလလယ်ပိုင်းကနေမတ်လအစောပိုင်းတွေမှာဒီကောင်ရဲ့အရေးတွေကတနိုင်ခွဲအကြာတောင်တန်းတွေကြားမှာပေါ်နေတတ်ပါတယ်။ဒါပေမဲ့ခီးသွားတွေအတွက်ကတော့တပ်ပုံတွေအများကြီးရိုက်ဖို့အတွက်ဒီအချိန်ကလိုတာထက်တောင်ပိုနေပါသေးတယ်။ဒီလိုအံ့ဩစရာအရေးဖြစ်ပေါ်နေရခြင်းအကြောင်းကတော့ကောင်းကင်တစ်ခုလုံးကတိမ်ဆိုင်တွေကင်းစင်နေတာကြောင့်လည်းဖြစ်ကောင်းဖြစ်နိုင်ပါတယ်။ဟုတ်ကဲ့ပါခင်ဗျာဒီအကြောင်းအရာလေးတွေကတော့မြင်တွေ့ရဖို့မလွယ်ကူလှတဲ့ကမ္ဘာပေါ်ကကျုံတော့ကျုံခဲ့ဖြစ်ရလေးတွေအကြောင်းပါ
ဒီဖြစ်ရလေးတွေထဲမှာဘယ်အကြောင်းအရာကပရိသတ်တို့ကိုဆွဲဆောင်နိုင်ဆုံးလဲဆိုတာကိုလည်း comment မှာပါဝင်ဆွေးနွေးပေးသွားခဲ့လိုက်ပါဒီအစီအစဉ်ကတော့ဒီလောက်ပါပဲနောက်အပုတ်တွေမှာဘလို့စိတ်ဝင်စားစရာအကြောင်းအရာတွေကိုဆက်လက်တင်ဆက်မလဲဆိုတာကိုစောင့်မျှော်ကြည့်ရှုအားပေးကြပါအောင်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်